ယုံကြည်မှုအားကိုမှုပေါ့လေစိတ်ကနောက်ကျောလုံတာပေါ့မိမတယောက်နေနေပေါ့နော်ကိုယောက်ျားကိုဘရောမပြစ်မသွားဘူးဆိုတာတော်တော်နောက်ကျောလုံနေဘာဖြစ်ဆိုတော့မိမတွေကပတ်ဆက်မရှိတဲ့တန်ခံနိုင်နေလေလင်းယောက်ျားဖောက်ပြန်တဲ့တန်မခံနိုင်ဘူးသိရမလားအဲ့လိုမျိုးမရှိရတဲ့အတွက်နောက်ကျောလုံနေတဲ့အတွက်တော့စိတ်အေးချမ်းရတာပေါ့လေကို့ဒီအိမ်တောင်ဘက်အဖြစ်ပေါ့အစဉ်ပြေပြေနဲ့တပွားလုံးလက်တဲသွားနိုင်မယ်ထင်လို့ယူခဲ့တာပေါ့အမကိုသူများတွေကမယူတော့ဘူးထင်တာအမလည်းမယူတော့ဘူးလို့နေတာပဲဟိုပတ်ဆက်ကိုမက်ပြီးယူတာမဟုတ်တဲ့အတွက်အမတစ်ခုခုရှိလေသိခံကြတာပေါ့နော်ဘယ်လိုလဲကြောက်ရတာတွေ့တယ်ဒါအဲ့ဒါကျတော့ဒါပြန်ဝိုင်းဟလာဘယ်နေ့ကြာပါလဲအဲ့ဒါဆယ်ရက်လောက်ပေါ့ဟုတ်အခွဲလိုက်ပြန်တွေ့လိုက်ကြတော့ဘာလို့ feeling အောင်လို့ရှိလဲကြာပါပြီခုမှမဟုတ်တာမောင်လေးကလေစပြီးအိမ်အောင်ကြကြတယ်ကလေမတို့အိမ်အောင်တက်တော့၉နှစ်လားမသိဘူးရှိပြီခါမှအတူတူမနေရဘူး तू လိုက်သွားလိုက်ကိုသူကိုလိုက်သွားလိုက်ပဲလေအဲ့လိုမျိုးအဓိကတော့ तू ကပြင်ပြန်လာတာများတယ်အမကတော့လိုက်တော့လိုက်သွားတယ်ဒါပေမဲ့အမလိုက်သွားတာနေဟာဘာလို့ဆိုတော့တိကျတာမလားဘယ်ဆိုတာအပြိုကြီးမမအဲ့လိုပဲတိကျတာအေးဟုတ်တယ်အမဟဲ့ခလေးရှိတာလားဟင်းရှိတာပေါ့လို့ဟင်းနဲ့အပြိုကြီးချင်လို့ခလေးကတလောက်တော့ကြီးနေပြီလားဟေးကျမလည်းခိုးယူထားတာမဟုတ်ဟုတ်ကောအပြိုကြီးလုံးနေရတယ်ဘယ်လိုကြောင့်အိမ်တော်ပြည့်သွားကိုခန့်စီတော့ဘာပြစ်တယ်အပြိုကြီးဘာစွန်သွားပြီတော့ဘာလို့အမမင်္ဂလာဆောင်မှာပြောတာလေအမတော်လေးဟိုဘယ်လိုပြောရမလဲဖူးစာပါလို့ပဲပြောရမှာပေါ့နော်နောက်ဟိုကိုဒီအိမ်တောင်ဘက်အဖြစ်ပေါ့အစဉ်ပြေပြေနဲ့တပွားလုံးလက်တဲသွားနိုင်မယ်ထင်လို့ယူခဲ့တာပေါ့အမကိုသူများတွေကမယူတော့ဘူးထင်တာအမလည်းမယူတော့ဘူးလို့နေတာပဲဒါပေမဲ့အဓိကတော့မေတ္တာတရားနဲ့အခြေခံတာပေါ့လေငွေကြီးတွေဘာတွေတော့အမတို့ထင်မတွက်ပါဘူးအလုတ်ကတော့သူလဲလို့ရတယ်ကိုလဲလို့ရတယ်အလုတ်ကတော့စူးစမ်းရတယ်ဒါပေမဲ့စောစောပြောလို့ဟိုပတ်စံကိုမက်ပြီးယူတာမဟုတ်တဲ့အတွက်အမတစ်ခုခုရှိလေတိခန့်ကြတာပေါ့နော်ချက်ချင်းမေတ္တာကိုအခြေခံတဲ့အတွက်တိခန့်ကြတယ်နောက် तू ကပိုတိခန့်ပြီးပါတယ်ဘာဖြစ်ဆိုအမပင်မန်းတာ तू တိရလေကလေးလေးအမပင်ပန်းနေအလုပ်လေအမပင်ပန်းနေအဲ့လိုမျိုးတော့အမရဲ့စိတ်ကလည်း stress ကများတဲ့ type မျိုးဖြစ်နေတာသူအဲ့လိုမျိုးအမရှိတဲ့ရုပ်ထက်ပိုအိုနေရဆိုတော့သိရလေအခုဒီလို live possession လုပ်တော့လေ तू ကအဓိကထောက်ခံပြီးတော့ तू ကအဓိကအားပေးရမိမလုပ်လိုက်ပေါ့နော်အဲ့လိုမျိုးပေါ့သူကပိန်နာဝရအကြောင်းမဟုတ်ပါဘူးတဲ့အဓိကကားပြန်ရိုက်နေလို့ तू ပြောရတာပါတဲ့ဘာဖြစ်လို့ဝရတယ် तू ချစ်ခဲ့ရအဲ့လိုမျိုးပေါ့နော်။ဘာဖြစ်လို့သူအမမင်္ဂလာဆောင်တာလေးဟိုမိတ်ကက်လောကမှာတချို့မိတ်ကက်ဆရာတွေဘယ်လိုအမလေးနဲ့မင်္ဂလာဆောင်မဲ့လှမျိုးတင်စားနေတာဝိတ်မချတာငါတို့ကချစရာ။ဟာဘာလို့တောက်တာလဲဒါအချင်းချင်းတော့နားလည်မှုရှိတယ်။ဒါပေမဲ့အကိုကကိုနဲ့သူ့လုံးနဲ့သူတော်ဝေးနေရတဲ့ဒီကာလမှာတော့ဒါအိမ်ကောင်းနဲ့ပတ်သက်ပြီးအချို့အတန်လေးထွက်ခဲ့တာလည်းရှိတယ်။အဲ့ဒီတော့ကကျွန်တော်ဘယ်လိုရောခံစားခဲ့ရလဲရှိတယ်။အတန်ထွက်တာလေးဟိုတစိတ်ကိုတအိတ်လုတဲ့အတန်မဟုတ်ဘူးဒီလား။မဟုတ်တန်တရားကြီး။အော်ဇီယာရေမပြောတာဒီလားခုချိန်ကြီးကိုလက်အုပ်လေးချီနေပြီတကယ်ကိုမောင်ငယ်ဆုံးလေးလို့နော်အဲ့ဒါကိုဘလို့ကနေဘလို့မဟုတ်တန်းတရားနော်အဲ့လိုမထော်မနှမ်းလုပ်လည်းမသိဘူးအမအမျိုးသားလေးရောင်လို့တော့အမကိုဟိုဘာတမ်းမအောင်အမကိုစကားတဲ့တောင်အဖက်လုပ်ပြီးထည့်မပြောဘူးကောင်းနေတဲ့မင်းနဲ့မိန်းမတဲ့အတူအဲ့လိုနားလည်မှုပြီးတော့ကောင်းတာပေါ့နော်တို့မရှင်းရလင်းရတယ်ဆိုဘယ်ကောင်းမလဲဟုတ်တယ်မလဲအမပြောတာဟိုနောက်ပြီးတော့တကယ်မောင်နှမလို့ဆက်ဆံရေးစီကိုတန်သွားစီမယ်ကြုံသွားစီမယ်မဟုတ်တန်းတရားတွေကတော့မရေးသင့်ဘူးမပြောသင့်ဘူးပေါ့နော်အမပြောတာလေးဥမာအခြေခံအားဖြင့်ညှိနေလို့ဒီဟာကိစ္စကြီးကပွားလာတယ်ဆိုရင်လည်းကြားရတာတော်သေးတယ်ဘာမှလည်းမဟုတ်ဘဲနဲ့မတွေ့တာလည်းကြားနေပြီကြည့်လားအလူလေးခဏတွေ့ပြီလို့ဓာတ်ပုံလေးတွေ့ရိုက်တာ ਉਹ မဟုတ်တန်းတရားကြီးပြောတယ်ဒါပေမဲ့အခုခေတ်ပရိသတ်တွေကအရင်ချစ်ဖို့ကောင်းတယ်သူတို့သိတယ်အကုန်လုံးဒါမဟုတ်ဘူးဆိုတာကိုသိကြတယ်လीအဲ့တော့ဟိုဟုတ်လို့ပဲကြောကြောပုတ်လို့ပဲပေါ်ပေါ်လာအမှန်ဟိုအမှန်တရားကိုအခြေခံပြီးတော့ပဲအပုတ်တည်င်းထွက်လာတာပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ပေါ့နော်ဟိုဆိုလိုတဲ့အိဗယ်လူတွေက personal ရှိတယ်လीနော် personal ကိုထိခိုက်ပြီးတော့တော့မဟုတ်တာတော့မရေးသင့်ဘူးလို့မားတော့ထင်တယ်ဟုတ်ကဲ့ပါဟာဒါအစ်မလည်းမဖြစ်ခဲ့ဘူးလားရှိတယ်အကိုကစစ်ပါပေါ့ဒါပြရဘာစစ်တိုက်ဆိုင်တာရှိပဲပဲနောက်ဆုံးမှာမနားပါလေသူအနေနဲ့နေတယ်မဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့ဒါကြောင့်တော့ဘလူလေးပိုစစ်ကဟုတ်ဒီကတော့ဟိုယုံကြည်မှုအားကိုမှုပေါ့လေစိတ်ကနောက်ကျောလုံတာပေါ့မိမတယောက်နေနေပေါ့နော်ကိုယောက်ျားကိုဘရောမပြစ်မသွားဘူးဆိုတာတော်တော်နောက်ကျောလုံနေဘာဖြစ်ဆိုတော့မိမတွေကပတ်ဆက်မရှိတဲ့တန်ခံနိုင်နေလေလင်းယောက်ျားဖောက်ပြန်တဲ့တန်မခံနိုင်ဘူးသိရမလားအဲ့လိုမျိုးမရှိရတဲ့အတွက်နောက်ကျောလုံနေတဲ့အတွက်တော့စိတ်အေးချမ်းရတာပေါ့လေနောက်တစ်ခုကဟိုဘယ်လိုပြောမလဲစတဲ့ရတာဟိုဘယ်လိုပြောမလဲခွဲနေရမယ်ဆိုတော့အမသိအမလည်းလိုက်မနေနိုင်ဘူးတကယ်တမ်းပြောကြကြည့်ဆိုသူလည်းလုံးလိဖြစ်မှာပဲเนาะအမကကိုယ်တိုင်းဝိုင်းကြီးထဲမှာကိုနေရတာကိုယ်အင်ကိုနေရတာလीသူကနေမှာနေရဆိုသူလည်းလုံးလိဖြစ်ရှာမှာပဲဒါပေမဲ့တခါမှအမကိုသူနာမှာလာနေပြီးတော့ဒီအမဘဝကိုသူ့ကိုပိတ်ဆက်လို့သူမပြောခဲ့ဘူး
အားလေးတခုကလေကျေးဇူးတင်ရတကယ်လို့ဟုတ်လားလာနေနေမနေကွဲမယ်ဆိုအမလည်းနေနေရမှာလीနော်အိမ်တော်မကွဲကျင်တာနေတယ်ဆိုအဲ့လိုလေးလည်းမပြောခဲ့ရှာပါဘူးအမနေခြင်းတဲ့နေရာမှာနေအမလာနိုင်ရင်အကုန်လူလေးတိမရှိစီစဉ်မိတယ်သူလာလေရင်လည်းအမတို့မိသားစုအချိန်ပေးကြတယ်အဲ့လိုမျိုးနားလည်မှုလေးနဲ့ပဲသွားကြတယ်အဲ့ဆိုရင်ဒါလည်းပြည်သားပဲကိုကျော်ကလေးရဲ့ကိုယ်ကဖြစ်နေတာချစ်ကြတဲ့ပြည်သက်တွေဒီကနေ့ပါနှုတ်ဆက်ကြလေးပြောပြပါဦး။ဟုတ်ကျော်ကလေးရဲ့ကိုယ်ရဲ့ချစ်တဲ့ပြည်သက်တွေတကယ့်ကိုအရန်ကိုတကယ်ကျေးဇူးတင်ရပါတယ်ကျေးဇူးလည်းတင်ပါတယ်နောက်တစ်ခုကျမ်းမာရေးကောင်းနေကြပါလို့ကျမ်းမာရေးကောင်းမှာအရာအလုံးလုံးလို့ရပါလိမ့်အမဆိုသွားနိုင်ရင်တော့ item လို့ကအရန်ပင်မနေနော်အဲ့တော့ကျမ်းမာရေးကောင်းမှုကအရန်ကိုအရေးကြီးပါတယ်အဲ့တော့ကျမ်းမာရေးကောင်းအထူးကူးဆိုင်ကြပါလို့